ယောက်ကိုစုပူချိန်မှလိုက်တာဟာအချိန်လိုတွင်းမှာတော့သူတို့ရဲ့အမှုချင်းကိုပြောင်းလဲစေနိုင်တယ်နဲ့ရေရှည်မှာတော့ကလေးရဲ့ပွင့်လင်းတဲ့စကားတန်တွေကိုလုံးဝသွားစေနိုင်ပါတယ်တောင်ပြားနဲ့သုံးပါတာဟာကလေးရဲ့ကိုယ်ကိုယ်လေးကိုမြင့်မြင့်ပြပါတယ်။ဒါကြောင့်ကျမတို့ရဲ့ကလေးတွေမှားလိုက်တဲ့အခါအောင်အောင်ချင်းတဲ့သိရှိတာရှင်းပြခြင်းကသာနေသူတို့ရဲ့အနာဂတ်အတွက်စိတ်ဝင်စားမှုဖြစ်နေတယ်